ဂျေဂွန်နိုက်ဒေသကြီးဗဟန်းမြို့နယ်မှာရှိတဲ့ဒိုကင်ဂျီဖောင်ဒေးရှင်းရုံးချုပ်မြင့်နေရာကိစ္စနဲ့ပတ်သက်ပြီးအတိုင်းမင်းခံပုတ်ကိုဒေါ်အောင်ဆန်းစုကြည်ကိုအကြက်သမမှုတိုက်ဖြတ်ရေးဥပဒေနဲ့တရားစစ်ဆူထားတဲ့အမှုတွက်ဝန်ကြီးချုပ်ဟောင်းဦးဖြိုးမြင့်တဲ့နဲ့တိုင်းဒေသကြီးဝန်ကြီးဟောင်းတော်နီလာကျော်တို့ကိုတရားလိုပြတက်သေးဖြစ်ရုံးထုတ်စစ်ဆေးခဲ့တယ်လို့တရားရုံးရဲ့နှီးစတဲ့အတိုင်းဝိုင်းစီကနေသိရပါရယ်ဒီဇင်ဘာလ16ရက်နေ့ကနေပြည်တော်ကောင်စီဝင်းတွင်မှာရှိတဲ့အထူးတရားရုံးမှာ အတိုင်မင်္ဂန်ပုဂ္ဂိုလ်ကိုအကြိလေဆောက်မှုတိုက်ဖြည့်ရေးဥပရေနဲ့တရားစွပ်ဆူထားတဲ့အမှုတွေနဲ့ပတ်သက်ပြီးရုံထုတ်ခဲ့တာအတိုင်မင်္ဂန်ပုဂ္ဂိုလ်ဟာအဲ့ဒီရုံကြီးကိုထောင်ဝယ်စုံဖြစ်တဲ့ရင်ဘုံအင်ကြီးအဖြူအောင်ရဲ့ရောက်ရီအောင်လုံးကြီးကိုဝစ်စင်ပြီးရောက်ရှိလာခဲ့တယ်လို့တဲရုံနဲ့နှိစတဲ့အတဝိုင်းစီကနေတည်ရပါတယ်။ဥဖျိုမင်းသိန်းနဲ့တော်လင်လာကျော်တို့တဲလိုပြတက်တေဖြစ်ထွတ်ဆူခဲ့တဲ့အဲ့ဒီအမှုဟာဒိုဂန်ဂျီဖောင်ဒေးရှင်းရုံကျုပ်ဖွင့်လှစ်ဖို့အတွက်ရန်ကုန်တိုင်းစာကြီးဗဟန်းမြို့နယ်တက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့ခြံမဲ60မီက1386အေကားနဲ့ အဆောင်အယောင်တွေကိုလှုံထုံလုံလုံနဲ့မြည်ပေးငားယင်ခဲ့တဲ့ဆိုပြီးတရားစွပ်စုံခံထားရမှုဖြစ်ပါတယ်။အဲ့ဒီမှုနဲ့ပတ်သက်ပြီးပြီးခဲ့တဲ့ဂျွန်ဂျိမာတရားလိုဖြစ်သူအိုက်လက်ဆန်မူတက်ဖြည့်ရေးကော်မရှင်မှာစစ်ဆေးရမှုကိုအထူးဆင်မေးခြင်းနဲ့ဒေါန်ဆန်းစုကြည်ရဲ့ရှင်းတွေကအပြန်အလှန်ဆင်မေးခြင်းတွေဆောင်ရွက်ခဲ့ပြီးဒီကနေ့ဂျွန်ဂျိမာရောတရားလိုပြတက်တဲ့တွေအဖြစ်ဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းနဲ့တိုင်နီဇာကြီးဝန်ကြီးဟောင်းဒေါ်နီလာကျော်တို့ကိုစစ်ဆေးခဲ့တယ်လို့တရားရုံးရဲ့နေ့စတဲ့အသံပိုင်းစီကနေသိရပါဗျ။ ဒီဇင်မလာ၁၉ရက်နေ့ယုံကြည်မှာတော့အတိုင်ပင်ခံပုတ်ကိုကိုအဂရီနဲ့ဆွဲဆိုထားတဲ့အမှုတွေတဲကအဆိုပါအမှုတစ်ခုကိုပဲစစ်ဆေးခဲ့ပြီးနေပြည်တော်စီပြင်တရားရေးကော်မတီဥက္ကဋ္ဌနေပြည်တော်မြို့တော်ဝန်ဒေါက်တာမြို့အောင်နေပြည်တော်ဒုတိယမြို့တော်ဝန်ဦးရမင်းဦးနေပြည်တော်စီပြင်တရားရေးကော်မတီအဖွဲ့ဝင်နှင့်ဦးမင်းသူတို့နဲ့အတူဆွဲဆိုခံထားရတဲ့တရားမှုတွေကိုတော့စစ်ဆေးခဲ့ခြင်းမရှိဘူးလို့သိရပါတယ်။ဒါ့ပြင်ဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းစီကရွှေနဲ့ဒေါ်လာတွေကိုလက်ငွေဖြင့်ရယူခဲ့တဲ့စတိုရီတရားစွဲဆိုခံထားရတဲ့အမှုကိုလည်းစစ်ဆေးခဲ့ခြင်းမရှိဘူးလို့သိရပါတယ်။ ဒေါ်စန်းစူကြည်ကိုအလက်ဆမ်မူတိုက်ဖြည့်ဥပရိနယ်တရားစွပ်ထားတဲ့အမှုတွေကိုဇန်နဝါရီလ9ရက်နေ့ကိုရုံးထုတ်ဆက်စစ်ဖို့ထပ်မံချိန်းဆိုထားတယ်လို့သိရပါရယ်။